Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြောသမီးဒီ page အကြောင်းဖြစ်ပါတယ်ဒီ page ရဲ့ issue ကိုကျွန်တော်ဒီမှာမြင်တွေ့နေတဲ့အတိုင်းပဲ your page has been unpublished ဖြစ်နေမှာနော်ဒီ unpublished publish ဖြစ်အောင်ဘယ်လိုလုပ်သွားရမလဲဆိုတော့အစပတ်သက်ကျွန်တော်အားလုံးလုပ်ပြီးကျွန်တော်ပြောပြမယ်နောက်တစ်ခုကဒီ page မှာအခုနောက်ဆုံးအဆင့်ရောက်နေသူရဲ့ unpublished ဖြစ်ပြီးနောက်ဆုံးအဆင့်ရောက်နေပြီးရင်ဒီ page က delete ဖြစ်ကန်နေတယ်ဥစားကျွန်တော်ဘယ်လိုမျိုး recover လုပ်သွားမယ်ပြီးရင်သူရဲ့ page မှာဆိုဘယ် content မှာ delete လုပ်လို့မရအောင် edit လုပ်လို့မရအောင် post လုပ်လို့မရအောင်ဥစားကျွန်တော်ဘယ် post post လုပ်ရမယ်ဘယ် post delete လုပ်ရမယ်ဘယ် post edit လုပ်ရမယ်ဆိုတော့တခုချင်းစီကျွန်တော်အားလုံးလုပ်ပြပြီးတော့ကျွန်တော်ဒီမှာကြည့်မယ်ဆိုရင်ပထမဒီ tab ပုံတစ်ပုံကျွန်တော်ရေးသွားပြမယ်ဒီ tab ပုံတစ်ပုံကျွန်တော်ဘယ်လိုမျိုးဖြတ်သွားရမယ်ပြီး content အသစ်ကိုကျွန်တော်ဘယ်လိုမျိုးရေးပြီးတင်သွားရမယ်ဒီ publish ဖြစ်တော့ဆိုကျွန်တော်တို့နီးစနစ်ကြမှန်ကဘယ်လို affiliate ပို့ပြီးပြန် publish ဖြစ်အောင်ဘယ်လိုလုပ်သွားရမလဲဆိုတော့အစပတ်တဲ့ဒီနေ့ဒီအားလုံး step by step basic နဲ့လုပ်ပြီးကျွန်တော်ပြောပြမယ်အဲ့တော့ကျွန်တော်ဒီမှာအဆက်38ဒီ asset 30နေပြီးကျွန်တော်တစ်ချက်ဖြတ်ပြပါမယ်ကျွန်တော်ဒီပုံစံလိုက်ကျွန်တော်ဒီမှာ delete post ဆိုရှိဒါလေးကျွန်တော်တစ်ချက်နေမယ်ပြီးဒီပုံစံပေါ်လာကျွန်တော်နောက်ထပ် delete ဆိုတစ်ချက်နေလိုက်ပါမယ်ချက်နေကျွန်တော်ဒီမှာကြည့်မဆို register right now ဆိုပြီးပြထားပါတယ်သူစားဒီ community နဲ့မကန်နေတဲ့အတွက်ပါညာဆိုပြီးပြထားပြီးဒီ page နောက်ဆုံးအဆက် empire ပြတော့ကျွန်တော် delete လုပ်လို့မရဘူး post လုပ်လို့မရဘူးဒီ page owner မတိနားမလဲပဲနဲ့အမားရဲ့လောက်ခဲ့မိတဲ့အတွက်ကြောင့်ဒီမျိုးဖြစ်တော့ခဲ့ဒီဥစ္စာဆက်လက်ပြီးမဖြစ်အောင်ဆိုတော့ပတ်သက်သူ့ကိုကျွန်တော်ရှင်းပြထားဥစ္စာရှိရင်ပြီးဒီ page ဘယ်လိုမျိုး recover ဘယ်လိုမျိုး right ဖြစ်အောင်လုပ်သွားမှာဆိုတော့ဥစ္စာပတ်သက်ဒီနေ့ဒီဗီဒီယိုအားတစ်ခုချင်းပြပြန်ဒီဥစ္စာဖြတ်လို့မြင်နောက်တစ်ခုကျွန်တော်ဒီမှာ post ရေးပြပါမယ်တစ်ချက်ပေါ့နော်ကျွန်တော်ဒီမှာ share ဒီ create post ဆိုတစ်ချက်နေလိုက်ပါမယ်တစ်ချက်နေကျွန်တော်ဒီအောက်က create post from page 1နော်ကျွန်တော်ဒီ creator studio ထဲသွားနေကြတဲ့အတွက်ကြောင့်မို့ညနေပိုင်းဆိုတော့ internet နည်းနည်းနှီးကွန်းဖြစ်တဲ့ wifi နည်းနည်းလေးကြာတယ်ညနေပိုင်းကျတော့ပြီးကျွန်တော်ဒီမှာအဆန်းဆန်းအနေနဲ့ hello test ဆိုနော် hello test and test လို့ကျွန်တော် test လေးရေးလိုက်ပါမယ်ပြီး post လုပ်လိုက်ပါပြီ post လို့ကျွန်တော်ဒီမှာစာလုံးအနေနဲ့ကျွန်တော်ပြထားကျွန်တော်ဒီကနေ့ less as no ဆိုတဲ့ချင်းနေပြီးတော့ကျွန်တော် affiliate တော့ပို့ရတဲ့အတိုင်း affiliate ပို့ပါမှာမထူးခြားဖြစ်တယ်ကျွန်တော် right နီးနဲ့ short နီးနဲ့ကျွန်တော်မြန်ဆန်ဘယ်လိုလုပ်တော့ရမလဲဆိုတော့ဆိုတော့အား step by step လို့ကျွန်တော်ပြပြမယ်ဒီ publish ဘာကြောင့်ဖြစ်ရလဲဘယ်လိုကြောင့်ဖြစ်ရလဲဒီဘယ်လို issue ကြောင့်ဖြစ်တယ်ဆိုတော့အစပတ်သက်ကျွန်တော်ဗီဒီယိုတိုင်းလို့ကျွန်တော်ပြပြထားဥစ္စာရှိရယ်ဒီနေ့ဒီဗီဒီယိုဒီ publish ကို post လုပ်လို့မရဘယ်လို post လုပ်သွားရမလဲဖြတ်လို့မရဥစ္စာဘယ်လိုဖြတ်သွားရမလဲဆိုတော့အစပတ်သက်အဓိက main ပြပြမယ်ပြီးဒီ publish ပြအောင်ဘယ်လိုလုပ်သွားမလဲဆိုတော့ဥစ္စာအဓိက main ထားပြီးကျွန်တော်ပြပြမယ်အဲ့တော့ကျွန်တော် in သွားမယ်ဒီကိုကျွန်တော်တို့ဒီမှာ setting ကိုတစ်ချက်လာမယ်ကျွန်တော်ဒီမှာ setting နေလိုက်ကျွန်တော်ဒီပုံစံလိုက်ကျွန်တော်ဒီပထမစာတန်းကျွန်တော်ဒီမှာ page publish ဆိုပြီးပြထားဥစ္စာရှိရယ်ဒီကိုကျွန်တော်တစ်ချက် edit ရောတစ်ချက်နေတော့ပါမယ်တစ်ချက်နေတဲ့ကျွန်တော်ဒီမှာဆိုပြန်မှာ publish ဆိုတော့ save လို့မဟုတ်ဆိုမှာပါဘူးဖြစ်နေကျွန်တော်ဒီမှာလုံးဝနောက်ဆုံးအဆင့်ရောက်တော့ကျွန်တော် Facebook system နဲ့ဒီ page အမားအရင်များတဲ့အတွက်ကျွန်တော် page quality အနည်းဖြစ်တဲ့အချိန်မှာဒီ page owner ထက်ကတလဲလဲအမားလုပ်တဲ့ page ကိုပြုပြင်ဖို့မကြိုးစားပဲနဲ့ဒီမတိပဲနဲ့အမားထက်ကတလဲလဲလုပ်တဲ့အတွက်နောက်ဆုံးအဆင့်ဖြစ်သွားတယ်ဒီအဆင့်ရောက်လို့ရှိရင်ဒီမှာကျွန်တော်ပြန်ခုန publish လုပ်လို့မရဘူးဒီဥစ္စာဘယ်လိုမျိုး shortcut လုပ်ပြီးလုပ်သွားရမလဲဆိုတော့ဥစ္စာနဲ့ပတ်သက်ပြီးအားလုံးလက်တွေ့ကျွန်တော်ပြမှာနော်အဲ့တော့ကျွန်တော် affiliate ဆိုတော့ချက်ကျွန်တော်ဒီမှာတစ်ချက် affiliate ပို့လိုက်ပါမယ် affiliate ဘယ်ပုံစံပို့ရမလဲဆိုတော့ဥစ္စာပတ်သက်ကျွန်တော်အားလုံးပြောပြပေးမယ်အဲ့တော့လည်းဘယ်လိုရေးသွားရမလဲဆိုတော့ဥစ္စာလည်းအားလုံးရေးပြီးကျွန်တော်ပြောပြသွားမယ်တကယ်လို့လူကြီးမင်းတို့ page မှာဒီပုံစံဖြစ်နေဆိုရင်အဲ့ဒီစာသားလေး copy ပြီး page လုပ်လိုက်မှာအရှိကိုကျွန်တော်ဆက်ပြမယ်ကျွန်တော်ဒီမှာကြည့်မှာဆိုဒီ page owner already တော့ request review ပို့ပြီး already တော့ affiliate ပို့ပြီးတဲ့အတွက်ကျွန်တော်ဒီမှာပို့လို့မရသေး covid-19 ကျွန်တော်လည်းကြာမယ်ဘာညာဆိုတော့ဥစ္စာပြောတာရှိ okay ဒီဥစ္စာဖြစ်တော့ခဲ့တော့ကျွန်တော်ဒီဥစ္စာပြန်မယ်ဘယ်လိုမျိုးလုပ်သွားရမလဲဆိုတော့ဥစ္စာပတ်သက်ကျွန်တော်ပြောမယ်နောက်တဲ့နီးလန်းတစ်ခုပေါ့နော်ဒီ page owner ဒီဥစ္စာတော့သူက automatic affiliate ပို့ပြီးဖြစ်တဲ့ကျွန်တော်ဆက်လက်ပြီး affiliate ပို့လို့မရအဲ့တော့ကျွန်တော်တစ်ချက်ပြန်သူ့ရဲ့ page home ကိုတစ်ချက်လာမယ်ကျွန်တော်ဒီမှာသူ့ရဲ့ page home ကိုရောက်လာသူ့ရဲ့ page home ရောက်လာရင်ကျွန်တော်ဒီအိမ်စောသူ့ရဲ့ page content ကိုဘယ်ပုံစံဖြတ်သွားရမလဲဆိုတော့အိမ်စောကျွန်တော်ပြောပြပြီးမှတန်တယ်အခုန affiliate ပို့တာမရဘူးဒီ page owner automatic ပို့ပြီးအတွက်ကြောင့်မို့သူစပို့တဲ့နီးလန်းမကြတဲ့အတွက်ကြောင့်ဒီ page publish မဖြစ်တဲ့ဥစ္စာဖြစ်ပါတယ်အဲ့တော့ကြောင့်မို့ဒီ page content ဘယ်လိုဖြတ်သွားရမလဲပြီးမှတန်ကျွန်တော်ဘယ်လို affiliate ပို့ရမလဲဆိုတော့ဥစ္စာပတ်သက်ကျွန်တော်ပြောပြအဲ့တော့ကျွန်တော်အိမ်စော content ဖြတ်ပုံဖြတ်နည်းကျွန်တော်တစ်ချက်လုပ်ပြပါမယ်အားလုံးနေစနစ်ကြမကန်ဘူးနော်ကျွန်တော်ဒီအပေါ်ဆုံး link ကိုကျွန်တော်တစ်ချက်နေလိုက်မယ်တစ်ချက်နေလိုက်ပြီးကျွန်တော်ဒီနာမှာWEB ဆိုရှိမှာတကယ် Chrome browser နဲ့ဝင်လို့ရှိရင် www 3ခုပါမယ်ဒီမှာကျွန်တော်ဒီ Firefox နဲ့ဝင်နေကြမို့ WEB ဆိုတော့ဥစားပြတယ်အဲ့ဒီ WEB ကိုကျွန်တော်တစ်ချက်လေးဖြတ်လိုက်မယ်ဖြတ်ပြီးမှ MBASIC ဆိုတစ်ချက်လိုက်ရိုက်ထည့်ကျွန်တော် enter ဆိုခေါ်လိုက်ပါမယ်enter ခေါ်လိုက်ဒီပုံစံဖြစ်လာမယ်ဒီပုံစံဖြစ်လိုက်အိမ်ဆိုကျွန်တော်ဒီအပေါ် link ကိုကျွန်တော်တစ်ချက် copy ကူးလိုက်မှာဒါဘာကြောင့်ကူးလဲဆိုတော့ဥစားလိုက်ပတ်သက်ပြီးကျွန်တော်ပြောပြမယ်ပြီးကျွန်တော်ဒီအောက်ဆုံးနိုင်တော့သူတင်ထားပုံတွေရှိအောင်ဒီ profile ပုံတွေအားလုံးဖြတ်တော့ရတဲ့အတိုင်း profile ပုံကျွန်တော်ခြံထားပြီးမှတခြားဥစားအရင်ဖြတ်ပြမယ်ကျွန်တော်ဒီမှာပေါ့နော်ဒီ content အခုနကျွန်တော်ဖြတ်လို့မရဘူးဒီတက်ပုံအခုနကျွန်တော်ဖြတ်လို့မရဒီဥစားဘယ်လိုဖြတ်ရမလဲဆိုတော့ကျွန်တော်ပြောပြမယ်ကျွန်တော်ဒီမှာ
full story တစ်ချက်နေတော့ပါပြီးရင်ကျွန်တော်ဒီမှာဆို delete ဒီမှာပေါ့နော် edit and delete ဆိုရှိရကျွန်တော်ဒီမှာ delete ဆို button တစ်ချက်နေလိုက်ပါမယ်တကယ်လို့ဒီကနေ edit လုပ်ပြီးသွားလိုက်ရအောင်ကျွန်တော်ဒီမှာတကယ်ဖြစ်မဲ့တိကျပြဆိုတော့မိပါကျွန်တော် yes တိကျပါ delete ဆိုတစ်ချက်နေလိုက်ပါမယ်ဒီပုံစံလုပ်ပြီးဖြတ်တော့ရမယ်ဒီလိုမျိုးဖြတ်တော့ပြီးတော့ကျွန်တော်ဒီမှာသူရဲ့ပြန်မှာဒီ profile home မှာကျွန်တော်ဒီ home မှာကျတော့ကျွန်တော်အခုန link copy လုပ်တဲ့ link ကျွန်တော်ဒီမှာတစ်ချက်ပြန် right click ထောက်ပြီးမှာ page ကိုဆိုတော့တစ်ချက်နေလိုက်ပြန်အခုနနေရာပြန်ရောက်လာမယ်အဲ့လိုရောက်လာပြီးကျွန်တော်တစ်ခုချင်းစီအားလုံးပြန်ဖြတ်တော့ဒီလိုမျိုးပဲအားလုံး page လုပ်ပြီးကျွန်တော်ဒီမှာဆိုအားလုံးတစ်ခုချင်းအားလုံးဖြတ်တော့လို့ရတာပါနော်အခုတော့ဆိုကျွန်တော်ဖြတ်တော့ပြီးဒါကြောင့်နောက်တစ်ခုဖြစ်တဲ့သူဆိုအားလုံး similar ဒီပုံစံဖြစ်တယ်ပါနော်ဟုတ်ပြီကျွန်တော်ဒီပုံစံဖြစ်လိုက်ပြီးနောက်တစ်ခုကျွန်တော်ဖြတ်ပြမှာနော်ဒီနှစ်ခုလောက်ကျွန်တော်ဖြတ်ပြပြီး content ဘယ်လိုတင်ရလဲဆိုတော့ဥစားပတ်တဲ့ကျွန်တော်ပြပြပြီး affiliate ဘယ်လိုပို့ရမလဲဆိုတော့ဥစားပတ်တဲ့ကျွန်တော်ပြပြမယ်တကယ်လို့ဒီနေရာရောက်လို့ကျွန်တော်ဒီမှာတကယ် edit လုပ်ချင်တကယ်ဒီနေရာကျွန်တော်စာတွေအများကြီးရေးထား share link တွေပါ share တကယ် link မှာ cut ပါညာလုပ်ချင်ဆိုလို့ကျွန်တော်ဒီကနေ edit ဆိုတော့ဥစားတစ်ချက်နေပြီးကျွန်တော် cut လုပ်တော့ရလို့ကျွန်တော်ဒီမှာ delete ဒီကနေဖြတ်တော့ရပါတော့ဒါတစ်ချက်နေပြီးကျွန်တော်ဖြတ်ပြမယ်တကယ်လို့လုံးမရဘူးဆိုတော့ဥစားမရှိဘူးအားလုံးကလုံးလို့ရတယ်ပြဿနာတိုင်းမှာအဖြေဆိုရှိပါတော့ကျွန်တော်ဒီ service လာ edit လုပ်တဲ့နေအားလုံးသိပါတယ်ကျွန်တော်ပြဿနာမျိုးအားလုံးကျွန်တော်ဖြေရှင်းပေးပါတယ်ပြီးလို့ရှိရင်ဒီ page နဲ့ပတ်သက်တဲ့ guideline လေးတွေကျွန်တော်အားလုံးပြောပြပေးရရှိရပါတော့တကယ်လိုက်နိုင်လို့ရှိရင်တကယ်ဖြစ်တယ်မလိုက်နိုင်တော့ဆက်လက်ပြီးကြားရရှိရနောက်ပြန်ကျွန်တော်ပြန်ပြောပြတဲ့အတွက်ကျွန်တော်တို့မှာကျွန်တော် service အချင်းအကန့်အသတ်ဘလောက်ပြောထား edit ပို့ကြပါရှိတကယ်ကျွန်တော်ပြောတဲ့ follow step အတိုင်းလုပ်လို့ရှိရင်လုံးဝကျွန်တော်ပြောတဲ့အချင်းလုံးဝ 100% လုံးဝပြန်စိမ့်တော့ခဲ့ပြန်ကောင်းတော့ခဲ့ပါတော့ကျွန်တော်အားလုံးနားတဲ့သဘောပေါက်ကျွန်တော်ပြောပြတချို့ကြောင့်ရှိရပါတော့ like မလို့တာဘာညာရှိရဟုတ်ကဲ့ဒီဥစ္စာဖြစ်လာပြီးတော့နောက်တစ်ချက်ပြန်ကျွန်တော် post ဘယ်လိုတင်ရမလဲဆိုတော့ကျွန်တော်တစ်ချက်ပြောပြပါမယ်အဲ့တော့ကျွန်တော်ပြန် page လုပ်လိုက်ပါပြီ page လုပ်လိုက်ကျွန်တော်ဒီမှာနော် edit page ဘာညာရှိကျွန်တော် publish ကျွန်တော်တစ်ချက်နေပြီးမှကျွန်တော်ဒီကနေ့စာရေးပါရေးတော့ရတာကျွန်တော်စာရေးပါရေးပြတော့ဒီ page empire ဖြစ်နေတူအဲ့တော့ကျွန်တော်ပြုပြင်ရမယ်အတွက်ကျွန်တော် post ရေးကျွန်တော်ဒီကနေ့ post ပဲရေးပြီးမှဒီက post လို့တင်နိုင်ရပါနော် okay ဒီဥစ္စာနားလေသဘောပေါက်ဆိုဒီ page ကိုဘယ်လိုမျိုး affiliate တင်ရမလဲဆိုတော့အစပတ်တဲ့ကျွန်တော်ပြောပြအဲ့တော့ကျွန်တော်သူ့ရဲ့ page home ကိုကျွန်တော်တစ်ချက်တော့ကျွန်တော် normal home ကိုကျွန်တော်တစ်ချက်ပြင်တော့အဲ့တော့ကျွန်တော် tab active ပြင်ပြီးသူ့ရဲ့ Facebook တစ်ချက်ဖွင့်လိုက်ပါမယ်အဲ့ကျွန်တော်ဒီမှာသူ့ရဲ့ page home ရောက်လာ page home ရောက်လာကျွန်တော် affiliate ပို့နေကျွန်တော်ပြောပြ affiliate မပို့ခင်မှာနည်းနည်းလေးပါကျွန်တော် setting setup လုပ်ဆက်ရှိအဲ့ဒီ setting setup ကျွန်တော်တစ်ချက်လုပ်ပြပြီးမှ affiliate ပို့ပြမှာနော်အဲ့တော့ကျွန်တော်ဒီမှာဒီ page ကိုကျွန်တော်ဒီမှာ creative user name ဆိုတော့မရှိဖြစ်နေဒီ creative user name အဓိကထည့်ရမယ်ကျွန်တော်တို့ user name အဓိကထည့်ရမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ page ရဲ့ cover photo ထည့်ရမှာပေါ့ဒီဥစ္စာအားလုံးထည့်တော့ပြီးလို့ရှိရင်ဒီ page info ကျွန်တော်တစ်ချက် check လုပ်ကြည့်ပါမယ်တကယ်လို့ကျွန်တော်ဒီ page ဒီလိုမျိုးဖြစ်တော့ကျွန်တော်ဒီ page info ဘာညာထည့်လို့မရဘူးအခုနကကျွန်တော်ပြောလို့ဒီ MBASIC တချင်နေပြီးမှကျွန်တော်ဒီပုံစံကြီးတော့ကျွန်တော်အမှအားလုံး informative အားလုံးပြည့်စုံအားလုံးထည့်ပြီးမှကျွန်တော်အဲ့ဒါမှကျွန်တော်ဒီ affiliate ပို့မှာပေါ့နော်ဟုတ်ကဲ့ကျွန်တော်ဒီမှာကြည့်ရအောင်ဆိုဒီမှာလည်း user name မှာပေါ့ဒီ user name ထည့်မယ်ပြီး decoration မှာဆိုအရင်နည်းနေပါဒီတကယ်လို့ဒီ decoration ဆက်လို့ပေါ့အလုံး155လို့ရေးပြီးတင်တော့ပို့ပြီးကောင်းပါတယ်ဒီအရင်ကနဲတဲ့အကြောင်းတိတ်တဲ့အဆင်ပြေဒါပေမဲ့ရတော့ရပါတယ်ဒါပေမဲ့ဆက်လို့ပေါ့အလုံး155လို့အတိတိဒီ page မှာဘာတွေတင်သွားတယ်ဘလို့ဖြစ်တယ်လူဘလို့ help ဖြစ်တယ်ဆိုတော့ဘလို့အကျိုးရှိရဆိုတော့ပတ်သက်ပြီးဆက်လို့ပေါ့အလုံး155လို့ရေးတော့မှာရှင်းပြထားတာပို့ပြီးကောင်းတယ်ကိုယ့်ရဲ့ page မှာတူတယောက်လာလဲလို့ရှင်အော်ဒီ page ကဒါတွေတင်တယ်ကိုယ့်အတွက်အကျိုးပြုစရာ like လုပ်မယ် follow လုပ်တော့မယ်ကိုယ့်ရဲ့ page ကိုလေ recommend လုပ်တော့ခင်ပို့ပြီးကောင်းတာပေါ့နော်ကျွန်တော်ဒီမှာကျ personal blog ဒီနေရာ3ခုလောက်ထည့်လို့ရတယ်တကယ် personal blog ဆိုလို့ okay no problem ပြီးကျွန်တော်ဒီ content နေရာတော့ content နဲ့အဓိကဆိုင်တာပေါ့နော် content ဒီ phone number ထည့်ရတယ် WhatsApp number ရှိ WhatsApp number ထည့်ရမယ်ပြီး email ထည့်ရတော့အရင်ကောင်းတယ်တကယ်လို့ဒီမှာ email မထည့်ထားဘူး email ထည့်ကိုထည့်ပါ email မထည့်ဘူးဆိုရင်မရပါဘူးကျွန်တော် affiliate ပို့တဲ့အခါမှာ email လည်းအရေးကြီးတယ်နောက်တော့ကျွန်တော်ဒီ website မှာနော် website တကယ် YouTube channel link ဘာညာရှင်းထည့်ပါဒါမှမဟုတ် domain ဘာညာဒီဥစ္စာရှင်းထည့်ပါတကယ်လို့မရှိရှင်ကျွန်တော်ဒီပုံစံအတိုင်း tick mark ချိပြီးမှ save လုပ်ထားပို့ပြီးကောင်းပါဟုတ်ကဲ့ဒီဥစ္စာပြီးတော့ခဲ့ပြီးဒီလောက်ဆိုရပါပြီဒီလောက်ဆိုကျွန်တော် affiliate ပို့ရပြီနော်ကျွန်တော်ပြောတဲ့အတိုင်းကျွန်တော်ဒီမှာ user name ဘာညာထည့်ရမယ်အဲ့ဒါပြီးလို့ရှိရင်ကျွန်တော် affiliate ပို့မှာနော်ဒါပေမဲ့ဒီဥစ္စာကျွန်တော်ပြီးကြမှာကျွန်တော်အားလုံးလုပ်ပြမယ်အခုကျကျွန်တော် explain လုပ်ပြရဖြစ်ပါတယ်ဒီ page ကိုကျွန်တော်အားလုံးပြုပြင်ပြီးတဲ့အချိန်ကျမှကျွန်တော် affiliate ပို့မှာဒါပေမဲ့အခုကျလုပ်ပုံလုံးကြီးကျွန်တော်ပြောပြပြင်ဖြစ်ပါတယ်အဲ့ဒါကျွန်တော်ဒီ page ကို affiliate ဘယ်လိုပို့ရမလဲကျွန်တော်တစ်ချက်တော့ဒီကျွန်တော်ဒီ affiliate ပို့ link တစ်ခုရှိရဲ့ link ကျွန်တော်တစ်ချက် copy ဆွဲလိုက်ကျွန်တော်ဒီမှာဒီဥစ္စာ copy ဆွဲပြီးကျွန်တော်ဒီမှာ tab active ဖွင့်မှာကျွန်တော်ဒီမှာအဲ့ဥစ္စာ search လုပ်လိုက်ပါမယ်နော်Okay ကျွန်တော်ဒီပုံစံဖြစ်လာမယ်ဒီပုံစံဖြစ်လာရင်ကျွန်တော်ဒီမှာအားလုံးဖက်တော့ဒီဥစ္စာနားလိုက်တဲ့ပုံအောင်ဖက်တော့ဘာကြောင့် empire ဖြစ်ရဘယ်လိုကြောင့်ဖြစ်ရဆိုတော့ဥစ္စာပတ်သက်ပြီးကျွန်တော်ဗီဒီယိုတိုင်းလို့မှကျွန်တော်ပြောပြဒီဗီဒီယိုမှာကျွန်တော်မပြောပြဘူး delete ဖြစ်တော့ delete လုပ်လို့မရဥစ္စာဘယ်လို delete လုပ်သွားမယ် edit လုပ်လို့မရဥစ္စာဘယ်လို edit လုပ်သွားမယ်ပြီးလို့ရှိရင်
content တွေ post လုပ်လို့မရတော့ဘယ်လိုလုပ်သွားမှာဆိုတော့ဒီ video အားလုံးကျွန်တော်ပြောပြပြီးရင်ဒီ page ကိုကျွန်တော်ဘယ်လိုမျိုး republish publish ဖြစ်အောင် အမှန်တကယ် publish အစအောင်ဖြစ်အောင်ဘယ်ပုံစံ affiliate တင်ရမှာဆိုတော့ကျွန်တော်ပြောပြမယ် video လောက်တွေမဆုံးသေးပါဘူးနောက်ထပ်ကျန်သေးတယ်အားလုံး step by step ကြည့်တော့ပါနည်းနည်းလေး post လုပ်ပြီးတော့လို့ရှိရင်ဒီကြားထဲတခုခု miss ဖြစ်တော့လို့ရှိရင်လူကြီးမျိုးတို့ page ပြန်ဆင်းဖို့မနိုင်အတွက် video skip လုပ်တဲ့10 minutes 15 minutes အချိန်ပေးကြည့်တော့ပါနော်ကျွန်တော်ဒီမှာကြည့်ပြီးတော့ခုနကျွန်တော်တစ်ချက်တွေ့လိုက်တော့အောက်ဆင်းပြီးကျွန်တော်ဒီမှာဆိုရင် delete all your post ဆိုရှိရပါကျွန်တော် page မှာတကယ်လို့ဒီမမှန်ကန်တဲ့ post တွေရှိရဒါမှနိုင်ငံနဲ့ပတ်သက်တဲ့ post ဘာညာရှိရဒီ misleading ဘာညာရှိအားလုံးဖြတ်သွားရမယ်တကယ်လို့မဟုတ်ဘူးအဲ့သူများ contact copy contact ဘာညာရှိ security ဘာညာရှိရဆိုတော့ management အားလုံးဖြတ်သွားမယ်တကယ်လို့ကိုယ်ပိုင် content genuine content ဟုတ်တယ်ဆိုရင်ဖြတ်ရမလို့တကယ် sharing ဘာညာလုပ်ထားဆိုရင် sharing လုပ်တဲ့နေရာတော့ဖြတ်ပါတကယ်လို့ဘယ်နာမှာ sharing လုပ်ထားဘယ်နာဘာလုပ်ထားကိုယ်ကိုယ်လည်းမသိဆိုရင် page မှာ share content management အားလုံးဖြတ်တော့ပါတကယ်လို့ဖြတ်လို့မရဘူးဆိုကျွန်တော်အခုနပြောလို့ MBA SNC ကိုခံပြီးမှdelete လုပ်တော့အဲ့ဒါ delete လုပ်တော့ပြီးကျွန်တော်ဒီမှာ affiliate ဆိုရှင်ဒီ affiliate ကျွန်တော်ဘယ်လိုပို့ရမလဲကျွန်တော်ဒီမှာရှိရအောင်စာရှိရမှာဒီမှာ affiliate ပို့နေစာတော့ဒီမှာနမူနာအနေနဲ့ရေးပြီးထားပဲဥစ္စာရှိဒါပေမဲ့ဒီဥစ္စာအခုတော့ work တော့တိတ်မလုပ်ဘူးဒါပေမဲ့နောက်တတိဘယ်လိုရေးတော့ရမလဲဒီကို page မှာဖြစ်ပြတဲ့ issue တကယ် right နီးနစနစ်ချက်မှန်ကန်ဘယ်လို affiliate ပို့ရမလဲဆိုတော့ပတ်သက်ကျွန်တော်အားလုံးရေးထားဥစ္စာရှိအဲ့ဒီဥစ္စာကျွန်တော်တစ်ခုပြမယ်အဲ့တော့ကျွန်တော်အဲ့ဒီမှာ Facebook page affiliate from နေတော့ပါမယ်ကျွန်တော်ဒီမှာဒီပုံစံရလာမယ်ဒီပုံစံရလာလို့ရှိရင်ကျွန်တော်ဒီမှာဆိုရင်ကိုယ့်ရဲ့email ထည့်မယ်အခုနဒီ page မှာရှိတဲ့ email တော့မယ်ကိုလက်ရှိတုံးတဲ့ဥစ္စာပြီးလို့ရှိရင်ဒီ page မှာထည့်ထားတဲ့ email ကိုကျွန်တော်ဒီမှာထည့်မယ် email ထည့်ပြီးဆိုကျွန်တော်ဒီမှာတစ်ချက်ဖြစ်ပြတဲ့ issue ကျွန်တော်တစ်ချက်ရှာမှာပေါ့နော်ဒီ page နဲ့ပတ်သက်ပြီးဖြစ်တယ်ကျွန်တော် page ကိုကျွန်တော်တစ်ချက်ယူလိုက်ပါ page ရွေးပြီးကျွန်တော် affiliate ပို့မယ်စာကိုကျွန်တော်တစ်ချက်ယူအဲ့ဒီစာရေးဖို့ရင်းတော့ right ဖြစ်အောင်ဘယ်လိုရေးရတယ်ဆိုတော့ဥစ္စာပတ်သက်ကျွန်တော်အားလုံးပြမယ်အဲ့ဒါကျွန်တော်ရေးထားပြရှိကျွန်တော်ဒီမှာပေါ့နော်ဒီဥစ္စာဖြစ်ပါတယ်ဒီဥစ္စာကျွန်တော်ရေးထားဥစ္စာဖြစ်ကျွန်တော်ဒီမှာကျွန်တော် header Facebook team မှာဘာညာဆိုရေးထားရှိရကျွန်တော်ဒီမှာ knowledge နဲ့မှုကြောင့်ဘာကြောင့်ဆိုတော့ဥစ္စာပတ်သက်တောင်းမှဆိုရေးထားဥစ္စာရှိရတော့ needs ချက်မှန်ကန်ပြီးကျွန်တော်ဒီမှာကိုယ့်ရဲ့နာမည်ထည့်မယ် page name နာမည်ထည့်မယ်ပြီးဒီမှာ page ရဲ့ URL link ထည့်မယ် link ထည့်လို့ရှိရင်ဒီပုံစံဖြစ်ဒီစာလုံးအပြားလေးဖြစ်လို့အဲ့မှာ right ဖြစ်တယ်ပေါ့နော်ပြီးလို့ရှိရင် got and published from my mistake ပေါ့နော်ကျွန်တော်နောက်ဆုံးမှာဒီအမားရဲ့လောက်ခဲ့မယ်ဒီပုံဖြစ်တဲ့အတိုင်းအခုကျွန်တော်နားလဲတော့ပေါ့တဲ့အတွင်းကျွန်တော်အမားအားလုံးပြင်ဆင်ပြီးပါပြီကျွန်တော် page ပြန် republish ပြန်လုပ်ပေးဖို့ဘာညာဆိုတော့ပတ်သက်ပြီးကောင်းကောင်းမွန်မွန်နဲ့တောင်းမှန်စာလေး affiliate ရေးပုံရေးနည်းကျွန်တော်ပြောပြရမှာနော်ဒီဥစ္စာရေးအခုလည်းကျွန်တော်အိမ်တို့ page ကို setting setup အားလုံးလုပ်တော့အားလုံးလုပ်တော့မှဒီ page မှာရှိတဲ့ content တွေအားလုံးဖြတ်ပြီးရင် content ရင်တင်ပြီးဆိုရင် content ရှိမှတယ်ကျွန်တော် affiliate ပို့မယ် content မရှိဘဲ affiliate တော့ပြင် Facebook တင်ပြလာပြီးချက်လို့လို့ရှိရင်ကျွန်တော် page မှာ content မရှိဘဲနဲ့ affiliate တကယ် content တော့မရှိဘူး copy content တော့မရှိဘူးဒီ page မှာဘာ content မှမရှိဘဲကျွန်တော် affiliate တော့ပို့လို့မရပါဘူး page မှာ content တွေ50ပို့အနည်းဆုံးတော့10ပို့လို့ရှိရင်ကောင်းတယ်အဲ့ကျွန်တော် affiliate ပို့မှသူအဲ့ဒီ Facebook တင်မှလာချင်း already page မှာ copy content sharing content ဘာတစ်ခုမှမရှိဘူးလုံးဝ origin genuine content ရှိတယ်ဒီ page owner နားလေသဘောပေါက်ပြီးကိုယ့်ရဲ့ origin content တင်နေဆိုအဲ့ကျွန်တော်ဒီ page ပြန်မှာ artificial နဲ့ပြန် republish လုပ်ပြီးတချို့ page တော့ page quality အနီရောင်အဆင်းအောင် direct တစ်ခါလုပ်ပြီးတချို့ page တော့ page quality အနီရောင်အဝါရောင်လေးပြောင်းပေးတယ်အဝါရောင်တစ်ဆင့်ပြအဆင်းရောင်လေးပြောင်းပြီးဥစ္စာရှိအောင်ဒီ Facebook page policy အမျိုးမျိုးရှိရဖြစ်လိုက်ရတဲ့ issue အမျိုးမျိုးရှိရပါမယ် and public ဖြစ်တယ်ဆိုတာဒီအမားတွေအများကြီးရှိအောင် sharing ကြောင့်ဖြစ်တာလား copy content ကြောင့်ဖြစ်တာ misleading ကြောင့်ဖြစ်တာတူတရား share ဆိုလို့ဖြစ်တာအမျိုးမျိုးရှိတဲ့အတူကြောင့်တစ်ခုမတူဒီပုံစံလုပ်ပြီးကျွန်တော်ဒီ sense ဆိုဥစ္စာပူလာဒီလို sense ဆိုဥစ္စာပူလာတဲ့ Facebook page review တဲ့ရောက်တော့ခဲ့ဆိုဒီ page content အားလုံးက delete edit လုပ်လို့ရမယ်ဒါပေမဲ့ and public ဖြစ်နေဦးမယ်ဒါပေမဲ့ delete edit ဘာညာလုပ်လို့ရအဲ့ချက် delete edit လုပ်ပြီးတော့ရှင်ကျွန်တော် original content ပြန်တင်ပြီးမှနောက်တစ်ခေါက်လာမှဒီ copy တော့ straight ပြီးတဲ့အတွက် violation လာတဲ့အတွက်အဲ့အတွက်ကျွန်တော် affiliate ဘာညာပို့မယ် link 3ခုလောက် affiliate ပို့ပြီးဆိုကျွန်တော်ဒီ Facebook တင်ပြန် content လုပ်ပြီးကျွန်တော်စကားပြောမှာဒီ page လုံးဝ publish ဖြစ်အောင်လုံးဝ gain ဖြစ်တော့ကျွန်တော်ဘယ်လိုမျိုးလုပ်သွားမလဲဆိုတော့အဲ့ဒီဥစ္စာ part 2မှာကျွန်တော်ပြောပြမယ်ဒီ part 1မှာဒီဥစ္စာပြင်စရာရှိတဲ့အတွက်ကျွန်တော် video တစ်ခါအရွှေလုပ်ပြီးတော့ပြင်စရာရှိပြင်ပြီးတော့မှတိုင်အားလုံးပြီးတော့အချိန်မှာဒီ page မှာ content မှာအားလုံးရေးပြီးတင်တော့အချိန်ကြာမှနောက်တစ်ခေါက်မှာ part 2မှာဘယ်လို affiliate တင်ရမလဲဘယ်လို content လုပ်တော့မလဲဆိုတော့ပတ်သက်ကျွန်တော်ပြောပြဒီဥစ္စာကျွန်တော်အားလုံးအခုကရှင်းပြပြောပြတာပဲရှိတော့ကျွန်တော်တစ်ချက်နှိပ်ပြီးမှတော့မတော့ဘာလို့ဆိုဒီ page မှာအားလုံး copy content ရှိအဲ့ဒီ copy content အဲ့ဒါကျွန်တော် clearly ဖြစ်အောင်လုပ်အောင်မယ်ပြီးရင်ကျွန်တော်ဒီမှာ Gmail ဘာညာထည့်ရမှာလို့အားလုံးထည့်တော့ပြီးလို့ရှိရင် sense အပေါ်တော့ဟုတ်ကဲ့ဒီနေ့ဒီလောက်ပါအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူကြီးမျိုးတို့နားမလဲသဘောမပေါက်ခဲ့တဲ့ရှိလို့ရှိရင်ကျွန်တော် comment point တစ်ဆင့်ဒါမှမဟုတ်လည်း message point တစ်ဆင့်မေးမြန်းနိုင်ပါတယ်ကျွန်တော် Viber နံပါတ်ဆက်သွယ်ပြီးမေးမြန်းနိုင်ပါတယ် service လည်းကျွန်တော်ယူပြီးအားလုံး full health check up လုပ်ပေးပါတယ်ဒီနေ့ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်